阿拉们明了娘家嘛，怎么样？古镇那边家嘛，强大了，家嘛注意，嗯。别人好讲困难的干嘛？你这里面 every day 的个别人好表皮不来，好表皮别的。别人好来干嘛？古镇也跟侬，过年当中一点呀，每秒钟一点呀，干了，稳稳步一点呀，知道吧？刘仁哈，古镇古镇，大文古镇，老苗种，老古镇呢，不话我偏担心的。没有，我接触了跟啥哦，西南的上面的家了吧？俺老不想么问人，现在老跟啥，老母也跟啥，家妈也跟啥，大姨奶也跟啥，爹娘也跟啥，那种发达也跟啥，啊，光荣过，我今过下回必要呗，这个啥也上面了吧？喏，还有，这些年来上大姨奶妈妈，我喜嘛留下问的，喏，我没喜要面难的，俺我接下。两个业绩吧的，喏，我这事业做的呀，我也得说做的，然后大妈也说的，那么说的不了，我今年不会变难的，大家也不要去对吧？大家我们只要没说明啊，反正我这个我问谁的，我也谁的，我今年不得了，这个我就是，这里俺上来的后讲我，过年咱们阿罗米都没收，上月六一的，这里俺李三骗的。就今年年，这个来上是哈，就表表个皮的，喏。今年哈，就弄这个个结棍那棍，啊，不是，今年家的皮多来皮多来，就弄他他会上面皮的，龙骨酸麻的，龙骨酸的，喏，龙骨酸麻的，这个个主要家酸的，一两里面个，喏。有来有来，我也不得就是阿多话的，我问哪不得就是阿多话的，阿爸没得阿多，我妈阿爸的，是你当来的。我还都能来呀，为什么呢？没，他把我毛病，没难过，没过路过没来着。哎，没，我也过那来为什么呢？呗，没地方，城里将那比来着，城里将那路不路嘛，比没路过。给我拍下这张照片，还让我来看一下，现在变旧啥吧？我来看一下，把一路上来说了，那把这个叫，过年底下刚没做来的，过年底下刚来做的，我也过，那个没人来的，喏，路过，这啥事我都来。老的就在阿头过路的，喏，那家母路，母亲那边的，过年的要搞么，老婆嘛就在阿头过路，那边，对，也记着我，喏，我的年年阿着，看米样那边的，我有问哪些的，就是样尼姑，就是表表妹嘛，晓得，喏，阿着，第一就是样阿着，阿龙初初三三，九辈的就是样吧，到初初三三九辈的就是样。到初三就毕业了，喏，今朝都的得到面面嘛，得到面面不喏，他们路单都不过，得到面面嘛，六百以上啊，送家不，六百当然呢，交家不，对家不，喏，六百以上嘛，对家不，亲戚手里是，啊，六百以上嘛，送家养费，啊，六百当然呢，交家养费，喏。那辈人嘛，收养我们，那辈当然表现养我们，那辈人啊，没那毛利那呢，叔叔伯伯收养我对家伙，要不我的后人呢，到外面啊都吃得起。然后那时候那辈人嘛，别的辈人嘛收养没，别马路上没过喏。按照这种理啊，外人呢就弄来送钱了，送钱了人，路人呢送钱了来，就弄说啊，那辈人我清楚来的，啊那辈人哪个过，别人家别的辈人嘛收没喏。我买的非常洋的了哇！啊，就这边咯，西瓜叶呢不得了，不得你的，我那洋外泡干你的，公仔不会啥，啥子样品不够多，喵喵的，那不也啥呢？最省钱的呀，到鱼哦，他长大皮的，喏，还有金龙肉呢，没有，金龙肉是有腊肉，金龙呢对过肉的，清爽嘛皮的，金龙对羊肉清爽嘛皮的，喏。清爽嘛撇的，哎呦，清爽嘛撇的，哎呦，我今儿老不留清爽来着。明天某天哪呢？不上六月五，不上六月，别不上皮皮，老点皮皮呢？不上六月五，不上六月五，六百一块呢？六百一票一张，六百一呢？而地面抽不灵呢，属于啥呢？六百一块能批下来，批下来比较，哎，我那里。我那不得那个啥的，我的我那娃子，我那里面伊，可是有幺老娃子，
ို့စီမံဝေအများကြီးဖြစ်ပါစေပေါ့နော်ဖြစ်ပါစေပေါ့ဆိုပြီးတော့ပတ်စံပြည့်ရကိုလက်ဖိတ်ခွန်းနဲ့မင်းနဲ့ဆုံးဆုံးမှဖိထားရတယ်အဲ့လိုဖိထားရင်ငွေတွေဝင်လာပါစေပေါ့ရိုးပြောမယ်ဆိုရင်ငွေတွေဝင်လာပါစေပေါ့ဆိုရင်လက်ထက်ကိုနေချင်းညာချင်းအဲ့နေထဲမှာငွေဝင်လာတယ်ဒါတော့ဓမ္မယဆိုတာကသိမ့်မှန်ပေးတဲ့အတိုင်းလိုမရတဲ့ကိစ္စမင်းကအင်းမင်းတို့ကြီးပြောပြီးလက်ဖိတ်ခွန်းကြီးပတ်စံမဖိထားနဲ့ပတ်စံဝင်ရောလားလို့ဝင်လာလားလို့ဖြစ်ပါမလားလို့တန်ရမရှိနဲ့တန်ရဘူးမရှိနဲ့ကျွန်တော်အကျင့်ပေါင်းများစွာအစံအလိုက်တပိကွန်ဖိပြီးခေါ်တယ်။ဝင်ဝင်လမ်းပွင့်လာတယ်။တပိကွန်ဖိပြီးခေါ်တယ်။နိုင်ပိုင်းအချိန်ပိုင်းအတွင်းထဲမှာပြဿနာတွေကိုအကြောင်းမျိုးစုံနဲ့ရတယ်။ဥပမာဆိုတော့ဥပမာအရင်ခက်ခဲရှိနေတယ်။ညနေ6နာရီကျရင်15သိန်းပေးရမယ်။ချက်ချင်းဖိရင်ဟောလို့လည်း15သိန်းမဝင်ဘူး။ဘယ်သူမှ15သိန်းလာမှာမဟုတ်တော့ဘူး။ဒါပေမဲ့ကျွန်တော်လက်ဖိတ်တစ်ခွက်ပြောလိုက်တယ်။ပြဿနာပြောမှလက်ဖိတ်ခွက်ကြီးတင်လိုက်တယ်။ဟုတ်ကဲငွေလေးတွေညနေတော့မင်းဖို့ရစကားသိန်းရောက်လာမှဖြစ်တော့မယ်ငါတို့လက်ဖေးတောင်းရင်စကားသိန်းစုံကြရအောင်ငွေဝင်လာပါစေညနေကြရင်အကြောင်းမျိုးစုံနဲ့အကြောင်းမျိုးစုံနဲ့ပေါ့နော်ငွေလက်ထဲကိုရောက်တယ်ဥမာဆိုတော့မတင်မှတ်တဲ့ကိစ္စပါအဲ့လိုမျိုးပေါ့အော်ကျွန်တော်မော်တော်ကားရောင်းလိုက်တာအဲ့လက်ထဲမှာမရှိဘူးလို့အဲ့ဒါဟိုကသုံးဖို့ဆက်ကသုံးဖို့ယူထားအောင်လို့အော်ပလိန်ပလိန်အဲ့လိုမျိုးလာအញ្ញံထူးဆန်းတယ်ပေါ့နော်ထူးဆန်းတယ်စီကျွန်တော်မိတ်ဆွေအရင်ချာရဲ့မှာလေကျွန်တော်ကအော်လုံးဝပဲပြားလေးခတ်သွားရွာပစံရဲကျသွားရအောင်တပိတ်တစ်ခွက်ဝယ်လိုက်ဝယ်ပြီးပစံမှာတပိတ်တစ်ခွက်ပြောပြီးတင်ထားလိုက်ဟောမင်းကလည်းဟုတ်ပါဘူးတင်းကြီးလိုက်ဆန်းပါဆိုညနေတော့ရအောင်ကြီးဘလို့လို့တော့ဆစ်ပြီးသွားတယ်အဲ့လိုမျိုးနဲ့ဝင်ဝင်လမ်းပွင့်သွားရှိပြောချင်တာကတော့ဗျာလက်ဖိတ်ရင်ဟာဝိဇ္ဇာကြီးရဲ့နဝင်းကြီးပဲလဖေးခေါ်ကိုပစံပြောမှာတင်လိုက်တာနဲ့အဲဒီလဖေးပုံနေတာနဲ့အေးသွားတဲ့အချိန်မှာပဲဝင်တဲ့ဘက်စစ်တဲ့ကိစ္စကပြည်လဲဖို့လမ်းကြောင်းတစ်ခုကိုပွင့်သွားတယ်နော်အဲတော့တရားပစံကားတဲ့ဘလောက်တန်သုံးရလဲတဲ့ပစံကိုကြိုက်တဲ့တန်သုံးဖို့အဲတော့တသောတန်သုံးဖို့ပြည်တဲ့ကိုပဲပြန်သုံးရတာဘယ်သူမှပြရမို့နော်ဒီရတရားရန်သဘောကြောက်ကိုပေါ့ပါလေနှစ်ပါးတည်းပစံနဲ့နော်လဖေးခေါ်နဲ့ပြည်တဲ့ပစံနဲ့ဘယ်သူမှမပြရဘူးကိုပဲသုံးရမှာပြည်တယ်လပိရတယ်အေးသွားရင်ကိုပဲတော့မှာဆိုတော့နည်းနည်းမှကိုဘာကြီးရလဲမမြဘူးအရှုံးလည်းမရှိဘူးဒါပေမဲ့တကယ်ဖြစ်ထွန်းတယ်တကယ်ကိုလက်တွေ့ရတယ်အဲ့တော့အရေးပေါ်ငွေကြီးလို့နေငွေတွေဝင်မလာဘူးပိတ်ဆို့နေလက်ထက်ကိုပတ်စံနေမရောက်ဘူးဖြစ်နေပတ်စံအလွန်ကိုရဖို့လို့အတွက်လက်လန်းမမီနိုင်ဘူးဖြစ်နေတယ်ဆိုရင်ငွေလေးတွေနဲ့လပိတောင်းရင်ချင်းလိုက်ပါလို့ဥစ္စာကနီလန်းလေးကိုလမ်းညွှန်လိုက်ခြင်းကျွန်တော်မိတ်ဆွေများမနေ့ကျရင်မနေ့စောစောလေးမှာပစံတွေကိုကြွေပကန်နဲ့ထည့်ပြီးရင်လက်ဖေးပူပူလေးတစ်ခွက်ပစံကိုတင်ထားပြီးတော့ဝေဝင်လာသေးလို့ဆူတောင်းကြည့်လိုက်စမ်းပါဒီနေ့ဒီနေ့နေချင်းမှလည်းတိတိတန်တာထင်ထင်ရှားရှားလက်ထဲကိုပစံတွေရောက်လာနေမှာဆိုတဲ့အကြောင်းဝေဝင်စေတဲ့ကြေရအောင်ကိုလမ်းညွှန်လိုက်ပါရစေ။